ဇူလိုင်လ10ရက်နေ့မနေ့ပိုင်းက NRPC ရုံးမှာ22ရာစုပင်လုံညီလာခံအကျိုးပြင်ဆင်ရေးကော်မတီနဲ့နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးအဖွဲ့ DBN တို့ဆွေးနွေးပွဲပြုလုပ်ခဲ့ကြပါတယ်။ဆွေးနွေးပွဲမှာ22ရာစုပင်လုံညီလာခံအကျိုးပြင်ဆင်ရေးကော်မတီဥက္ကဋ္ဌဖြစ်သူဒေါက်တာတမျိုးဝင်းကဘာတွေဆွေးနွေးခဲ့တယ်။နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးကိုယ်စားလှယ်အဖွဲ့ DBN ရဲ့ခေါင်းဆောင်ဖြစ်သူခူးရဲကဘာတွေဆွေးနွေးခဲ့တယ်။စစ်နှစ်ဖက်ပူးပေါင်းပြီးတော့ဘာတွေဆက်လုပ်ကြမယ်ဆိုတာတွေကိုသွားရောက်တင်းယူနေတဲ့ကိုစရာချမ်းရဲကိုဓာတ်ရက်ဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်။ဟုတ်ကဲ့ခင်ဗျာကိုစီယာချမ်းရဲ့ကျွန်တော်တို့ဒီကနေ့ဆွေးနွေးပွဲမှာဘယ်လိုသဘောတူညီချက်တွေရှိခဲ့လဲခင်ဗျာဟုတ်ကဲ့ခင်ဗျာဒီနေ့တို့ဆွေးနွေးပွဲမှာဒီကျွန်တော်တို့27ပင်လုံညီလာခံအကျိုးပြင်းပြောက်ရေးကော်မတီဥက္ကဋ္ဌဒေါက်တာတင်မျိုးဝင်းကငင်းငင်းရေးကဒီနိုင်ငံရေးမှာပထမဦးစားပေးနံပါတ်1ဖြစ်ရမယ်ဆိုပြီးတော့ဒေါန်စန်းစုကြည်လမ်းညွန်တဲ့အတိုင်းဆောင်ရွက်ပေးမယ်ပေါ့လေပြီးတော့ဒီညှိနှိုင်းရေးကော်မတီကနေပြီးတော့တက်မတော်ဘတ်ချံကိုတို့ဆွေးနွေးပေးမယ်ညှိနှိုင်းပေးမယ်စီရင်ပေးမယ်ပေါ့တိုင်းသားလက်နက်ကင်ကြီးစိတ်ကျဉ်းအောင်ပေါ့လေဒါကကျွန်တော်တို့ဒီဘက်ဒေါက်တာတင်မျိုးဝင်းတို့ဘက်ကသဘောထားဒီနေ့ဆွေးနွေးပွဲမှာတွေ့ရပါတယ်ဟို DBN ဘက်ကခူးရဲတို့ကြတော့အဲပြည့်ရပြီးသားလက်နက်ကင်တပ်ဖွဲ့တွေရောမြက်ရသေးတဲ့လက်နက်ကင်တပ်ဖွဲ့တွေရောအကုန်လုံးပေါ့လေအဲ့ဒါတွေကိုဒီ27ပင်လုံးညီလာခံမှာပူးပေါင်းပါဝင်လာဖို့အတွက်အဲစူးစမ်းညှိနှိုင်းပေးသွားမယ်လို့ပြောဆိုသွားတာတွေရှိပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျနောက်ထပ်ဒီအပြစ်ခက်ရပြီးသားအဖွဲ့တွေရောပေါ့နော်နောက်ထပ်အပြစ်ခက်မရဆက်ရသေးတဲ့အဖွဲ့တွေရောဒီ20တရားစုပင်လုံးညီလာခံမှာပါဝင်ဖို့လက်ရှိမှာသူတို့ဘလို့စဉ်းစားချက်တွေရှိထားလဲခင်ဗျတိုင်းသားလက်နက်ကိုင်ကြီးဘက်ကဒီ27ရာစုပင်လုံးကမတိုင်ဟိုပင်လုံးညီလာခံပေါ့လေအဲ့ညီလာခံမတိုင်ခင်ဂျားကာလာဒီဇူလိုင်လကုန်တော့ဖြစ်မှတင်တယ်အဲ့ဒီအချိန်မှာသူတို့မိုင်းချားရမှာညီလာခံတစ်ခုသူတို့ခေါ်ဖို့တိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေအားလုံးပါဝင်မဲ့မိုင်းချားရညီလာခံပေါ့အဲ့ဒီညီလာခံတစ်ခုဟိုပြုလုပ်ဖို့သူတို့စဉ်းစားချက်ရှိပါတယ်အဲ့ဒီညီလာခံကနေပြီးတော့မှအဲအားလုံး27ပင်လုံးညီလာခံမှာပါဝင်မလားမပါဝင်ဘူးလားဆိုရယ်ဆုံးဖြတ်ချက်ကိုချနိုင်မယ်လို့ဥခုရေကပြောတာကိုတွေ့ရပါတယ်ခင်ဗျအဲသူတို့ကဒီ27ရာစုပင်လုံးညီလာခံမှာပါဝင်မယ်မပါဝင်ဘူးဆိုတဲ့ဟာကိုအခုချိန်ကြီးဆုံးဖြတ်ချက်အတိမဖြစ်သေးဘူးခင်ဗျသူတို့ကြည့်ရတဲ့သဘောထားတက်မတော်ရဲ့သဘောထားတချို့ပေါ့လေဒီ NC လက်မှတ်မထိုးတဲ့အဖွဲ့တွေကိုဆိုရင်အတိမမပြုဆိုတဲ့တက်မတော်ရဲ့သဘောထားကိုတိုင်းသားလက်နက်ကင်ဒီဘက်ကသဘောတိတ်မတွေ့တဲ့ပုံစံကိုတွေ့ရတယ်ခင်ဗျအဲသူတို့ကဒီတမရောကိုဒီထက်ပိုပြီးပြော့ပြောင်းစေခြင်းတဲ့ပုံစံမျိုးအခြေအနေမျိုးစကားမျိုးကိုခူးတယ်လို့ဘက်ကပြောတာကိုတွေ့ရပါတယ်ခင်ဗျဟုတ်ကဲ့နောက်ထပ်ဒီကျွန်တော်တို့ဒီတမရောဟွာပေါ့နော်တပ်သုံးခုတည်းကဒီရခိုင်တမရောရဲ့နောက်ထပ်တအောင်တမရောရဲ့ပေါ့နော်ဒီကိုကန့်တမရောရဲ့နဲ့ပတ်သက်ပြီးတော့ရောဘလို့ဆွေးနွေးမှုတွေရှိခဲ့လဲခင်ဗျဟုတ်ဒီတက်ဖွဲ့သုံးဖွဲ့နဲ့ပတ်သက်ပြီးတော့တက်မတော်ကသဘောထားတင်မာတာပေါ့လေ NC လက်မှတ်မထိုးရသေးတဲ့အဖွဲ့တွေဒီ27ပင်လုံးညီလာခံမှာမပါဝင်ရဆိုတဲ့သဘောမျိုးအတိမတ်မပြုဆိုတဲ့သဘောမျိုးဟိုတက်မတော်ဘက်ကရှိထားတော့တိုင်းသားလက်နက်ကိုင်တွေဘက်ကလည်းသဘောသိမ့်မကြကြဘူးသို့တော့အဲဒီ NLD ဘက်ကနေ NLD နဲ့ဒီ27ပင်လုံးအကျိုးဖြစ်မြောက်ရေးကော်မတီကကြတော့ UNFC ကိုတိုင်းသားလက်နက်ကိုင်တက်ဖွဲ့အားလုံးကိုသူတို့ညွန်းညွန်းပြပြသူကစမ်းဖွင့်လာတယ်တက်မတော်နဲ့အဲ့ဒီညမှာသဘောထားလေးနည်းနည်းလေးကွာဟာတာကိုတွေ့ရတယ်။နောက်ပြီးတော့ဒီ UNFC ကခေါင်းဆောင်နေတဲ့ဒီဇူလိုင်လလယ်မှာဒေါန်စန်းစုကြည်နဲ့တွေ့ဖို့အဲဒီနေ့မှာတော့သူတို့တိကျသလောက်ညီပါဖြစ်သွားပါတယ်။အဲ့ဒီဆွေးနွေးချက်ဟိုသူတို့ဆွေးနွေးချက်ကအဲ့လိုမျိုးရှိပါတယ်။ဒီတိုင်းသားလက်နက်ကိုင်တွေဘက်ကဒီအဲ့ဒီအပြည့်မရသေးတဲ့တက်ဖွဲ့သုံးဘွဲပေါ့လေအဲ့သုံးဘွဲနဲ့သဘောထားတင်မနေတာကိုတော့ဒီ GPM ဘက်ကကြိုးစားပြီးညှိနှိုင်းပေးသွားမယ်လို့ဥက္ခူရဲပြောသွားတာတော့ရှိပါတယ်ခင်ဗျာဟုတ်ကဲ့အခုလိုပြည့်ပြည့်စုံစုံဖြည့်ချပေးတဲ့ကိုစရာချမ်းရဲကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါကတော့ဇူလိုင်လ10ရက်နေ့က NRPC ရုံးမှာ20ရာစုပင်လုံးညီလာခံအကျိုးပြင်ဆင်ရေးကော်မတီနဲ့နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးအဖွဲ့ DPN တို့ဆွေးနွေးပွဲပြုလုပ်ခဲ့တာကိုဓာတ်ရိုက်တင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်ထပ်လည်းသတင်းတွေကိုဆက်လက်တင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ခင်ဗျာ